သူစုပေါင်းချက်ကိုတိန့်လို့ဗဒရာသူပွင့်ဉာဏ်ရှိပြီလို့လူဒန်းစကကုသောသမှုပြုကြပါလေ။အတ္တဘာလူစီချင်းများတဲ့တော်ဘာယန္တရာဝိပိတိမှတရားနာတရားထိုင်ကြွယ်လာကြပြီကုန်သောအလုံးသောအမေအဘဒီဘုံမောင်နှမဆွေတော်မျိုးတရားသူတော်စင်အလုံးတို့အားဘုန်းကြီးများကျေးဇူးဆက်ပါကြာရမိခရာကတော့និဒ္ဒနာဝကတံယောပါဠိတော်ပဋိစ္စသမုပ္ပါဒခန်းနဲ့သစ္စာတံယောပါဠိတော်ခန္ဓာဝကတံယောပါဠိတော်နဲ့ဓမ္မသင်္ကနေပါဠိတော်ဝိတ္တိမေသကရနဲ့မဟာတိကမဟာတတိမတံပါဠိတော်သို့အခြေခံ၍ဟောကြားတော်ခန္ဓာဉာဏ်ယဒိဋ္ဌိယပဒိသသမုပ္ပတနတရားတော်ဣတနတရားတော်ဤသို့မဟာချာသိတိမနာချာကြာသိတိတရားပိုင်းရှင်မြတ်တော်ဟူသောသုံးလောကကျွတ်သာဗဗ္ဗညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြည်ဤဂုံတော်ကိုအာယုပြုပြီးတော့နမောတတသုံးချေယညီညာဖျားဖျားကရောလိုက်ကြပါအောင်စုနမောyou
ยตตะอิริยาบถเพชฌานะโลทายปิปัจจละนะโลตยาธรรมะมะโหอายุตวะสุตวะเวสละนะยินมันตันไนจาบาโตอาลโลယောဂိဘောင်းတောတော်ကောင်းတို့လောအလုံးသာမိမညီကမမဆူတော်မြို့တော်များဟာနေစတဲ့မြတ်သင်္ချာပို့ချပေးနေတဲ့ဤခန္ဓာဉာဏ်ရောက်ပရိစ္ဆသမုပ္ပါဓမ္မဝေဒနာဆိုတာဘယ်လိုတရားအမျိုးအစားလဲလို့မေးရင်ဒိဋ္ဌိဖြုတ်ပေးတဲ့တရားလို့မှတ်ရမယ်เนาะပရိစ္ဆသမုပ္ပါတရားဆိုတာလူတရားမြေပါလေဒိဋ္ဌိတို့ပြေတရားပါဗျာပရိစ္ဆေသမုပ္ပါတရားမှာနားမလည်ပဲနဲ့ဒိဋ္ဌိပြုတ်ယုံဆုံးဆန်ရှိပါဗျာဒါကြောင့်ဒိဋ္ဌိဒီဟုသောကြောက်တောင်ယူကိုဖြူခွင်းလို့ဆိုတာဒီပရိစ္ဆေသမုပ္ပါဓမ္မဒေသနာဆိုတဲ့ဝရစိတ်လက်နဲ့လည်းပဲအဲ့ဒီဒိဋ္ဌိဒီဟုသောကြောက်တောင်ယူကိုဖြူခွင်းလို့ရတယ်တောယုံတဲ့ကတော့တောယုံဒါနလတောယုံသီလလတောယုံသမထလတောယုံပရဟိတလောကနာယောဂရိဒိဋ္ဌိကပြုတ်ဖို့နေတာကအဲဒါနသီလသမထကိုအကြောင်းပြုနေတာမှာတချို့ဒိဋ္ဌိတွေပူတော်ဖြစ်သွားတယ်ငါလောက်လူနိုင်တာဘုသူရှိသေးလဲငါမှလူနိုင်တယ်ဒါငါကြောင်းငါဖရာငါဘုန်းကြီးငါမူမေငါဆွဲရတဲ့ကြည်လာအဲ့တော့ငါဆွဲရတဲ့ကြည်လာကကုသိုလ်ကိုအကြောင်းပြုတော့ဖြစ်ရတဲ့ဒိဋ္ဌိငါလောက်ဒီလောက်လုံးချောင်းထိတဲ့တာဘုသူရှိသေးလဲကွာအမေဒီလောက်ကိုအကြောင်းပြုဖြစ်သွားတဲ့ဒိဋ္ဌိငါလောက်သမာဓိကောင်းအောင်ငါလောက်အကြာကြီးထိုင်နေတာအမေငါလောက်ဝိရိယစကုံတော်တွေပွားနိုင်တာငါလောက်ကုသိုလ်ကောင်းမှုလုပ်နိုင်တာဘုသူရှိသေးလဲကွာအမေဒီစမ်းလေးစကြည့်မေတ္တာပို့ခြင်းဘုံတော်ပွားခြင်းဆိုတာကုသိုလ်ကိုအကြောင်းပြုပြီးဒိဋ္ဌိအကုသိုလ်ဖြစ်နေလိုက်တာအဲ့ဒါကိုကုသိုလ်တပည့်ငရဲတပိတာဆိုတာဒါကိုပြောတာအဲ့တော့ဒိဋ္ဌိမှမပြုတ်လာဘူးဒိဋ္ဌိမှအဋ္ဌဉာဏ်မခွာနိုင်လာဘူးဆိုရင်ငါလောက်ထိုင်နေတာဘုသူရှိသေးတယ်မင်းတို့ငါလောက်ထိုင်နေရလားအမေလာတော့လာလို့ဟမ်အထိုင်နေပြန်ညာဒါနတွေပြန်ညာသီလတွေပြန်ညာသမာဓိတွေပြန်ညာနောက်ဆုံးတော့ငါလောက်စိတ်ကောင်းနှလုံးကောင်းရှိတာဘုသူရှိသေးလဲအမေလာလာပဲဗျာတွားလာတို့စိတ်ကောင်းနှလုံးကောင်းငါလောက်ရှိတာဘုသူရှိသေးလဲတည်တည်တာတည်တည်တာငါလောက်ပရိသတ်လုံငန်းလုံနေတာဘယ်ကောင်းရှိသေးလဲကွာဘုသူကများလုံနေတယ်လဲကွာမင်းပါအစစ်ရှိဖို့တို့အမေလာကုန်ပြီမင်းနေငါတွေပြဿနာတွေတက်ကုန်ပြီဒါတွေအားလုံးဘာသာရေးလောကနိုင်ငံရေးလောကလူမျိုးလောကစီးပွားရေးလောကဆိုင်မောင်းဆုံးသောလောကမှာသူဉာဏ်ဖွက်နေအောင်ဖြစ်နေတာဘုသူရဲ့လက်ချက်လည်းမင်းရဲ့ဒိဋ္ဌိရဲ့လက်ချက်ဘုသူရဲ့လက်ချက်ဒိဋ္ဌိရဲ့လက်ချက်ဒါကြောင့်မာရုနေယအိကဘာဒိဋ္ဌိပုစောတိဒိဋ္ဌိစေယမနိတာဝိရှာစေယတိဆိုတဲ့အတိုင်းငါဆွဲဒိဋ္ဌိကောင်းဆောင်လို့ပြောချာဒါကြောင့်ပရိစ္ဆသမုပ္ပါတရားသစ္စာတရားဆိုတာကဘုသူကိုဖြုတ်ပေးတဲ့တရားပါလေဒိဋ္ဌိကိုအဲ့ဒီပြုံးမှတရားရမှာလားနိဗ္ဗာန်ရမှာလားဒါကကျုပ်ရှင်ဘောဂဆိုတော်ဘုရားကြီးက၈ရက်၃လ1969ခုနှစ်မှာဟောကြားတယ်တရားကျေဥလာကုသိုလ်ကြီးတဲ့ပရိစ္ဆသမုပ္ပါတရားဆိုတာဗျာတဲ့နိဗ္ဗာန်သွားရာလမ်းပြမြေပုံတဲ့ဟောပရိစ္ဆသမုပ္ပါတရားဆိုတာဗာတယ်လေနိဗ္ဗာန်သွားရာလမ်းပြမြေပုံပါဗျာအဲ့တော့နိဗ္ဗာန်သွားရာလမ်းပြမြေပုံယောဂုဒါနတိနာဘာဝနာဝိပဿနာတွေလုပ်တာဘာလို့ကျင်လို့ပါလဲ။ဘာပဲရောက်ကျင်လို့ပါလဲ။အဲ့ဒါနိဗ္ဗာန်လို့ကျင်လို့နိဗ္ဗာန်ရောက်ကျင်လို့ဆိုတော့မှဧဒါနတိနာဘာဝနာဝိပဿနာလုပ်ပြီးကျွမ်းသာမဲ့ဘာမြတ်အထုံးချ။အဲ့လိုကြတော့နိဗ္ဗာန်ဒီဟုသောရွှေမြုပ်တော်ကြီးကိုရောက်ဖို့ရာအတွက်ဒါနိဗ္ဗာန်ဒီဟုသောရွှေမြုပ်တော်ကြီးဆိုတာကယောဂုဒ်တင်စားပြီးတော့ပြောတာနော်။နိဗ္ဗာန်မှာတကယ်ရှင်မြုပ်တော်လည်းမဟုတ်ပါဘူးနိဗ္ဗာန်ကပဒါသစ္စတာအစ္ဆန္ဒအာဂရတမနုဿနာပါနိဗ္ဗာန်မှာလောယခန္ဓာဘောဟာနာမေဥယျပရိသဗုဒ္ဓါနာမဟုတ်ပါဘူး
နိမဟာနတ်ပြည်လို31ဘုံမဟုတ်ပါဘူးလူပြည်လို့လူလောကကြီးလို့ဒါလို့မဟုတ်ပါဘူးအဲ့တော့နိမမှာဗဒအစ္စုတအစ္ဆန်တန်ဆိုတဲ့အတိုင်းလောကကံတံဘုံဟာနမေဘုံပြတ်ကံမှာလုတ်ကင်းပါလေစိတ်သုံးပါလေပြည့်စုံပါလေအဲ့ဒါနိမအဲ့ဒါကိုပြောတာမဟုတ်ပါဘူးနိမဆိုတာကငြိမ်းချမ်းတဲ့လက္ခဏာပါနိမဆိုပါလေငြိမ်းချမ်းကိလေသာအမှုတအလောင်းဓမ္မညင်းအေးတဲ့သဘောကိုပါခေါ်လာလေ။မေတ္တာခန္ဓာရဲ့ဖြစ်ဒုက္ခဖြစ်ဒုက္ခဓမ္မညင်းအေးတာကိုပါခေါ်လာလေ။မေတ္တာ။ဒါပဲဗနာအစ္စုတအစ္ဆန္တသုတိပြည့်ပြည့်တရားချင်းသဘောမရှိတော့ဆိုတာကငွေချင်းနာချင်းသိချင်းမရှိတဲ့သဘောကိုပါခေါ်လာလေ။မေတ္တာ။ဒုက္ခေတိတော်နိဗ္ဗာန်နဲ့ဆိုတဲ့အတိုင်းဒုက္ခတို့ရဲ့ချုပ်ရခြင်းရဲ့တရားပါခေါ်လာလေ။မေတ္တာ။ကိလေသာတော့နိဗ္ဗာန်နဲ့ဆိုတဲ့ကိလေသာရဲ့ငြိအေးရာကိုဘာခေါ်တာလဲ။ဒါပေမဲ့နိဗ္ဗာန်ကဥယင်ပရိသလား။ဟုတ်ပါဘူး။ဘုံပြတ်တည်းလား။ဟုတ်ပါဘူး။နိဗ္ဗာန်ကိုဥယင်ပရိသဘုံပြတ်တည်းလို့သွားပြီးတော့မှယူလိုက်မယ်၊ဝေခေါ်လိုက်မယ်၊လက်ခံလိုက်မယ်ဆိုရင်အဲ့ဒါတတ္တဒိဋ္ဌိရဲ့ဗာလိတိ။တတ္တဒိဋ္ဌိ။အဲ့ဒါနိဗ္ဗာန်ကိုတတ္တဒိဋ္ဌိနဲ့သဘောကျနေတာလို့မှတ်လိုက်တော့ကံနိဗ္ဗာန်မှာဘာမှမရှိဘူးယုံလည်းမရှိဘူးနာလည်းမရှိဘူးဘာမှမရှိဘူးလို့သွားယူလိုက်ရင်ဩစေတာဒိဋ္ဌိနိဗ္ဗာန်မှာဘာမှမရှိလို့သွားယူလိုက်ရင်ဘာလဲလဲဩစေတာဒိဋ္ဌိပါဗျာဒါပေမဲ့နိဗ္ဗာန်မှာရှိသလားလို့မေးလိုက်တော့အထယ်အမြင်နဲ့တော့မရှိဘူးဘာလဲလဲအထယ်အမြင်နဲ့တော့မရှိဘူးဒါပေမဲ့နိဗ္ဗာန်ဟာအထယ်အမြင်နဲ့တော့မရှိဘူးသဘောလေးအမြင်နဲ့ကတော့ရှိတယ်အဋ္ဌိဘိက္ခုနိဗ္ဗာန်ရှိတယ်နဲ့နိဗ္ဗာန်ရှိတယ်။ဘယ်လိုသဘောနဲ့ရှိတယ်လို့မေးလဲ။ငြိမ်းဤတဲ့သဘော။ဘယ်သဘောပါလဲ။ငြိမ်းဤတဲ့သဘော။ဒါကငြိမ်းဤတာလည်းမေးရင်ကိလေသာမှငြိမ်းဤတယ်။ပြောပါလေ။ကိလေသာမှငြိမ်းဤတာ။အဲ့ဒါမရှိဘူးလို့လုံးလုံးယူလိုက်ရင်ဩစေတာဒိဋ္ဌိ။အထယ်အနေနဲ့ရှိတယ်လို့ယူလိုက်ရင်တဏှာဒိဋ္ဌိ။နိဗ္ဗာန်ဒိဋ္ဌိလုံးမှရမှာနော်။နိဗ္ဗာန်ကိုဒိဋ္ဌိတဘာဝနဲ့ညီနေလို့ကတော့နိဗ္ဗာန်ကလက်ကုန်မခံတာဗျာဒိဋ္ဌိတဘာဝနဲ့သုံးပြနေလို့ကတော့နိဗ္ဗာန်ကဘောကုန်မပေါက်တာဗျာအဲ့ဒါနိဗ္ဗာန်ကိုတဘောပေါက်ချင်အင်းကြီးခန္ဓာအင်းကြီးနိဗ္ဗာန်တည်းခန္ဓာပတိဘန္တမေဝတိနိဗ္ဗာန်တည်းနိဗ္ဗာန်ကိုတဘောပေါက်ချင်ခန္ဓာပေါ်ဉာဏ်ရအောင်လို့နိဗ္ဗာန်ကိုတဘောပေါက်ချင်ခန္ဓာပေါ်ဉာဏ်ရအောင်ခန္ဓာဉာဏ်ရအလုံးမလုံးပဲနဲ့ကတော့ဘယ်နည်းနဲ့မှနိဗ္ဗာန်ကိုသဘောမပေါက်နိုင်ဘူးလို့ဒီနေရာမှာဆုံးဖြတ်ပါအဲလိုသဘောပါရဲ့လားဒါဖြင့်ယောဂီတို့ဘုန်းကြီးတို့ဟာဒီပရိစ္ဆာသဘောပါတဲ့ဟာနိဗ္ဗာန်သွားရလမ်းမြနေဖို့အခုယောဂီတို့ဘုန်းကြီးတို့ပရိစ္ဆာသဘောပါဆိုမြန်မာလိုပြန်ရင်အကြောင်းနဲ့အကျိုးပြောပါလေအကြောင်းနဲ့အကျိုးပါဘာဖြစ်အကြောင်းနဲ့ဘာဖြစ်ကျိုးလဲလို့ပြောရင်ခန္ဓာဖြစ်ကြောင်းနဲ့ခန္ဓာပြောပါဦးခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြောင်းအခုယောဂီတို့ဘုံဘုံတရားတရားနာနေတဲ့ခန္ဓာဘယ်နှပါလဲအတိတ်မှာလားပစ္စုပ္ပန်မှာလားအပိသမတရားနာနေတဲ့ခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာအပိသဒုက္ခသစ္စာလို့ပြောတာလည်းမဖြစ်နေတိုင်းဘာလို့ခံနေရအိဋ္ဌခံနေရအဲဒါဆိုနေတိုင်းနေဆက်ခံနေရလို့ဘာသစ္စာဒုက္ခသစ္စာနာနာတုံနာစင်နာကိတ္တခေရခေါင်းကိတ္တဘိုင်နာလာသတိအပြင်ဘယ်ဓမ္မလေးပဲပေါ်လာပေါ်လာပေါ်လာနေရတယ်လားချမ်းသာလားဆင်းရဲလားဆင်းရဲပါဘူး။ဘာဆင်းရဲတယ်ဆိုတော့ကဘာလို့ခံနေရ။နေရခံနေရ။တဏှာလေးတွေနဲ့အမြလည်းပဲလောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်မာနဖြစ်လိုက်ဒိဋ္ဌံဖြစ်လိုက်ဝိသီယဖြစ်လိုက်တန်တရားစိတ်ကလေးဝင်လာလိုက်။ရုပ်သာဆိုဒီတန်တရားစိတ်ကလေးဝင်လာရင်မပူလောင်လာပါဘူးညာ။ဟုတ်လား။အဲဇနီးပေါ်မှာလင်္ကတန်တရားဝင်လိုက်လေမောမဇနီးမယားကတန်တရားဝင်လိုက်ဒေသာသမီးပေါ်မှာမိဘမိဘပေါ်မှာသာမီးသူ့ဘောကုတ်ကိုဘောသူတဦးတယောက်ပေါ်မှာတန်တရားစစ်လေဝင်လာပြီဆိုရင်အမလေးရောက်ပြီလေတချို့တန်တရားစစ်ကအိတ်တောင်မပြောင်းဘူးနော်ဟုတ်လားလေအာအိတ်လည်းမပြောင်းစားလည်းမပြောင်းသူကအဲ့တော့အဲ့ဒီကစားလေးကိုပြဲชงไปเล่นจับตําแหน่งๆตะเนี่ยตันเตยสิจีเนี่ยตะกาเนี่ยอมรก็เนี่ยตะกาเนี่ยตะปิญญาก็ชะแล้วตะวุฒุเนี่ยเนี่ยแหละบาสิกาตันเตยสิกาไม่เสร็จนะดิปลายตุบาก็ตันเตยก็กุบาก็ตันเตยหมดเนี่ยตามีบ่มีบ่มีบ่ก็มาตาตะมี
မိတ်ဆွေချင်းချင်းတို့နဲ့တို့ပေါ်မှာတန်တရားဝင်လာပြီဆိုသွားရတာပဲအဲ့တော့တချို့ညာအိမ်တော်ကြီးပြုတ်ွဲကြတယ်ဆိုတာကတန်တရားစစ်တယ်ပြုတ်ွဲသွားတယ်အများကြီးအရေးကအပေါင်းချင်းပြီးတော့မှဒီတန်တရားစစ်တယ်နဲ့ပဲအကောင်းတယ်ပေါ်ရင်ကသူ့ကိုဆွဆွဲသူ့ကိုဆွဆွဲကာယကံဝစီကံနောက်ကနေကျွတ်တော့ညာပြီးတော့အဲ့မှာတဏှာတွေမာနတွေဒိဋ္ဌိတွေအပြိုင်ချဲချာအဲ့ဒီကနေတော့မဖြစ်တဲ့နဲ့အမိုက်ကစားပြတ်တာမင်းလားဟောနောက်ကြတော့တာကမှုလေးတွေနဲ့အမေရှိပါရဲ့နဲ့အမေတို့မခေါ်ဝန်းတဲ့ဘဝအဖေရှိပါရဲ့နဲ့ဖေဖေတို့ရဲရဲတဲ့နဲ့မခေါ်ဝန်းတဲ့ဘဝအဖေရဲ့မကောင်းကြောင်းကိုအမေကတာသမီးတွေအကုန်ရိုက်ကြတာအမေရဲ့မကောင်းကြောင်းကိုအဖေကတာသမီးတွေအကုန်ရိုက်ကြတာ20ရာစုအစားကတက်ကလေးတွေငွေးမိနေတယ်လို့ပဲလူကြီးတွေကိလေသာတွေအပြန်ကျဲလာတယ်ကလေးတွေရဲ့ဘဝတိတ်ကိုနစ်နာလို့လာဒါနဲ့လောကမှာအများကြီးမရှိတာရှိသလားရှိပါဘူးအဲ့ဒါဘာကြောင့်လဲလို့ပြောတာတအိမ်ထဲမှာအော်လင်္ကာနဲ့ပဲအကြောင်းအကျိုးဓမ္မကိုနားလည်လို့မယားကလည်းအကြောင်းအကျိုးဓမ္မကိုနားလည်လို့တာသမီးတွေကလည်းအကြောင်းအကျိုးဓမ္မလေးတွေနားလည်ပါစင်ကြုံတုံတရားလေးနဲ့မျက်စိကြမယ်ဆိုရင်ဘယ်လောက်များဒီအိမ်အေးချမ်းလက်လဲအခုတော့ရွှေဘုံမှာထိုင်လက်မအေးချမ်းရရာလူရှိလက်မအေးချမ်းရဟမ်ရှင်ငွေရနာဥစ္စာကြီးတွေဘလောက်တိုးတက်တိုးတက်ဘလောက်ပြပွားပြမှာဘလောက်ပဲစီဝါရေးကောင်းတယ်ပြောပြောမငိမ့်ချမ်းရပါဘူးမအေးချမ်းရပါဘူးတောက်လိုက်စားလိုက်ပြောလိုက်ပါလိုက်မွန်လိုက်ကြွလိုက်မူးလိုက်ယူလိုက်ဘလို့နဲ့ပဲနောက်ဆုံးတော့ခေါင်းလုံးလက်ကိုဝင်သွားကြရတာပဲဟုတ်ကဲ့လားဟုတ်ပါဘူးလောကကြီးလူလောကကြီးဘာသာလွတ်တာဆိုကံနေလာစုနေကြတာရှိတာဘာကံနေလာစုလဲမင်းဒီအာဟုတုကံကခံရမြားရင်ဟုတ်ကဲ့လားဟုတ်ပါဘူးတွေ့ကြည့်လိုက်အဲ့ဒါဒီဘာကြောင့်အခုလိုဖြစ်နေကြရလဲဆိုတော့ခန္ဓာရဲ့တကယ်လောကနိယာမရဲ့အကြောင်းအကျိုးကိုပိုင်ပိုင်နဲ့နားလည်လားနားမလို့လားနားမလို့ပါအဲ့တော့တဏှာစိတ်ကလေးဝင်လာရင်လည်းသူဘာလို့တော့မှလဲနှိမ့်ဆဲမှာဘာလို့မှလဲနှိမ့်ဆဲမှာတဏှာစိတ်ဝင်လာရင်လည်းသူဘာလို့နေပြီလဲနှိမ့်ဆဲမှာဘုသူ့ကိုနှိမ့်ဆဲတာနားမလို့ကိညာပုဂ္ဂိုလ်ကိုပေါ့ဗျာဘုသူ့ကိုနှိမ့်ဆဲတာလဲနှိမ့်ဆဲကိညာဘုဘုမဆရာလေးတို့ဝင်တယ်မှာတန်လျာစိတ်ဝင်လာဆရာလေးတို့ကနှိမ့်ဆက်ခံပါလေဖုံဖုံကိုနှိမ့်ဆက်ခံရဘူးဖုံဖုံရဲ့ဝင်တယ်မှာရှိတဲ့တန်လျာစိတ်ကဖုံဖုံကိုပဲနှိမ့်ဆက်ပါယောဂီတို့ကလာပြီးတော့မနှိမ့်ဆက်ဘူးမမိတဏ္ဍမှာပြတဲ့တန်လျာစိတ်ကမမိကိုပဲနှိမ့်ဆက်မယ်ဉာဏ်နဲ့လူကိုနှိမ့်ဆက်ဘူးအဖေကိုလာလို့မနှိမ့်ဆက်ဘူးအဖေရဲ့ဝင်တယ်မှာရှိတဲ့တန်လျာစိတ်ကအဖေကိုပဲနှိမ့်ဆက်မှာအမေကိုသွားပြီးတော့နှိမ့်ဆက်ဘူးဒါကြောင့်ကိညာပုဂ္ဂိုလ်ကိုညာတာမပိုက်အမြဲနှိမ့်ဆက်တတ်သောအမြဲတော်သူတကားအနှိမ့်ဆက်ခံနေရသောအမြဲတော်သူတကားနှိမ့်ဆက်တတ်တာလဲခန္ဓာအနှိမ့်ဆက်ခံရတာလဲခန္ဓာဒါကြောင့်ဒေါသလေးဖြစ်လာရင်လည်းဘာလို့ခံနေရနှိမ့်ဆက်ခံရလဲလောဘလေးဖြစ်လာရင်တော့နှိမ့်ဆက်ခံရလဲလူချင်းတာများမရလို့ရှိရင်ယောဂရီခြေုံချလို့မယ်ပူလိုက်လောင်လိုက်တာလူကျင်နာမမရဘူးဆိုဆက်ဆက်ကိုတုံးနေတာပါအာရီဟုတ်ကဲ့လားအဲလူကျင်နာမရတဲ့ပြတ်တာမျိုးတတ်တာလေးဖြတ်တာလေးအထောင်နဲ့တတ်၅ဘောင်နဲ့တတ်တစ်ပေါင်းနဲ့တတ်နောက်ဆုံးရှင်ပြင်းစည်းစိမ်ကြီးလူကျင်နာတဲ့အဖေကိုတော့ပြန်တတ်တဲ့သားအစားတတ်လောဘကနှိမ့်ဆက်တာဘုသူကနှိမ့်ဆက်တာလောဘကနှိမ့်ဆက်တာဒါကြောင့်ကိလေသာမီဒုက္ခမီလို့ငင်းကြီးတော့ရန်လာမှုအများနဲ့အလွန်ခံပြီးနှိမ့်ဆက်ခံနေရတဲ့ဒီဘောဒါကြောင့်ကိလေသာကလည်းဘာလို့နေပြီလဲနှိမ့်ဆက်တာပေါ်လာရင်ပေါ်တဲ့အချိန်ကဘာလို့တာလဲနှိမ့်ဆက်တာဒေါသဖြစ်ဖြစ်တဲ့အချိန်နှိမ့်ဆက်တာလောဘဖြစ်ဖြစ်တဲ့အချိန်နှိမ့်ဆက်တာမာနဖြစ်ဖြစ်တဲ့အချိန်နှိမ့်ဆက်တာဒိဋ္ဌိဖြစ်ဖြစ်တဲ့အချိန်နှိမ့်ဆက်တာဘုသူ့ကိုနှိမ့်ဆက်တာကိညာပုဂ္ဂိုလ်ဘုသူ့ကိုနှိမ့်ဆက်တာလဲကိညာပုဂ္ဂိုလ်ဘုသူ့ကိုနှိမ့်ဆက်တာလဲကိညာပုဂ္ဂိုလ်ကိညာပုဂ္ဂိုလ်သူကလည်းဗမာကိညာအနာမကိန်းတော့မှတိုင်မှာအိမ်မှာကိန်းတာမဟုတ်ဘူးဗမာကိန်းတယ်အနာမကိန်းတယ်ဒါပေမဲ့ကိန်းတဲ့အချိန်ကသူဘာလို့မလုပ်ဘူးနေဆက်ဩော်ဒါပေမဲ့နေနေနေဘာလို့ခံနေရလဲနေဆက်ခံနေရတယ်ခံနေရတဲ့ဘာသစ္စာဘာသစ္စာဘောဘေဘောဘဝခန္ဓာရရဒီလိုပဲပြည့်စက်ခံမှာပါလားလို့အတိတ်ကရုပ်တဘောတို့အမှန်တိုင်းသိခဲ့လားသိခဲ့ပါဘူးမသိတာကမသိတာမသိတဲ့ဟောပုံဒီဘဝတွေလိုချင်ခဲ့တာကအင်္ဂါဘေဘဘဝဘခန္ဓာရဒီလိုသိစက်ခံမှာပါလို့တိကျလို့လိုချင်တာလားမတိလို့လိုချင်တာလားတိလို့လိုချင်တာပါမတိတာကသိတာလိုချင်တာကသိတာမတိတဲ့ဥစ္စာလိုချင်တဲ့တဏှာတွေနဲ့ပေါင်းပြီးတော့ဘုရားရှိခိုးကုသိုလ်တွေတော့မလုံလောက်လို့ပါလုံပါရဲ့ဗျာလုံပဲလုံများတော့လည်းသစ္စာတိလုံတာလားမတိပဲလုံတာလားသိတယ်ပါဟောဘေဘဘဝ
ิเสกขาระทุกขทัสสะจึงได้ย้ํามาว่าล่ะโลไม่ติดาก็ไม่ใช่ไม่ติเว้นแต่โลจินาก็ไม่ใช่อ๋ออะแล้วไม่ติได้อวิสสะโลจินะตะนายน่ะป้องอยู่แล้วพระอาชิมากุตุกองมุตะกองกกมณีวาจุปินันติสติอาภิญอาตะกาละโกยะลิณะนะไก่แต่พระอาชิมานะจุปินันติอะหะริบอกล่ะเว้ยดิအဲ့တော့ကိုယ်နဲ့နေနေကြိုက်တဲ့ဘုရားရှင်ကဒီလိုဘုရားမလိုပါနဲ့အမျိုးမျိုးဆူတောင်းအမျိုးမျိုးတွေနဲ့မလုံလောက်လောက်ဘူးဟုတ်ပါဘူးခင်ဗျဘယ်သူနဲ့ကိုကိုင်းပြီးလောက်တာလဲဆရာပါဘုရားတန်တန်ကိုတဲ့အနှစ်ကိုရှာတဲ့အတွင်တရံကတော့ကြီးညိုဆရာကောင်းပါလေလူလေးတုတ်ကလောက်ကလေးချီတာဂရောဝဲဆုံးတော့ဝဲပန်းတော့ရေချမ်းတော့တွေနဲ့ဟုတ်လားအတွင်တရံကတော့တိတ်ကြီးညိုဆရာကောင်းလာတာဒါမှမဟုတ်ဝမ်းလက်ကိုကြီးလိုက်တဲ့အခါကျတော့ဝဲပေါက်ဝဲနမှာကဘုသူလည်းသူကိန်းတာဘောမဟုတ်သိကျင်သူဘာလဲစုတောင်းနေတာနားသာထောင်ကြည့်လိုက်နားသာထောင်ကြည့်လိုက်ဂျိုးပြင်းနံပြေရွေးပြီဆိုတော့ကဘုသူလည်းသူကိန်းနေတာတကုံကုတ်ကမလေးပွားလေးနဲ့ပါလာပြီဆိုတော့ကဘုသူလည်းသူကတဲလာတာပဲဟာမစဘုဒ္ဓဘုဒ္ဓနဲ့ယောဂတွေသူ့ရဲ့အရှိန်ကြီးတောင်းနေပြီဆိုတော့ကဘုသူလည်းသူပေါင်းနေတယ်အားလို့ရောပါလားအဲ့အဝိဇ္ဇာနဲ့တဏှာပေါင်းပြီးလောက်ခဲ့တော့ kait ဒီကနေ့ခန္ဓာဗလမယာဒီခန္ဓာအလိုလိုရလာလားအကြောင်းတရားကြောင့်အကြောင်းတရားကြောင့်ဆိုတော့အကျိုးတရားဖြစ်တဲ့ခန္ဓာကြီးကဘာသစ္စာဒုက္ခကဆင်းရဲဒုက္ခသစ္စာကအကျိုးကဆင်းရဲဒုက္ခအကြောင်းကဒါပေါ့အကျိုးကဆင်းရဲဒုက္ခအကြောင်းကဆင်းရဲအကြောင်းဟုတ်ပါသစ္စာကြည့်ပါဆင်းရဲခြင်းဘောပါသစ္စာဘုရားသစ္စာဘုရားသစ္စာပွားခဲ့တဲ့ဒီကနေ့ဘာသစ္စာရရဘုရားသစ္စာရရမြတ်စွာဘုရားကဘုရားသစ္စာပွားလို့ဟောတာပဲလို့ဟောတာပဲလို့ဟောတာဘုရားကမလုခဲ့တော့ဘုရားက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 ဘယ်ဘာသာမှမလုပ်ဘုရားဘုရားဘုရားဘာသာမှဆိုတာဘာပြောတာဘုရားသစ္စာဘုရားသစ္စာဘုရားစကားနားထောင်တဲ့ပုဂ္ဂိုလ်ကိုဘယ်ဘာသာဝင်လဲဘုရားဘုရားဆရာဘုရားကဒုတိယသစ္စာကိုပါတယ်ဘုရားဘုရားပါလို့ဘယ်ဘာသာဝင်ဘုရားဘုရားဘာသာပြောတာဘုရားဒုတိယသစ္စာကိုပါတယ်ဘုရားဘုရားပါလို့ဘယ်ဘာသာဝင်ဘုရားဘုရားဘုရားကဒုစကနားထောင်ဘုရားမရှင်းလို့ဘာဖြစ်နေလဲကိုနားထောင်ကလားနားထောင်ကလားလို့နားမထောင်ပါဘူးနားမထောင်ပါဘူးဘုန်းကြီးရှိတာနားထောင်ပါလေဗျာပါညာလျှောက်အောင်နေတာအင်းကလူကြီးနေမကောင်းဘူးလူကလေးနေမကောင်းဘူးပြေးပြီဟမ်တက္ကလနက္ကလကြက္ကလပြောနေတာအကောင်လက်ခံအကောင်ယုံတာလက်ဟမ်အာရေရာချင်ရမယ်ဘာလို့ရမယ်ညာလို့ရမယ်အင်းအလေးနဲ့လို့ရမယ်လို့ပါပဲမလုံလားလို့ဟောပါလေလို့ပါလေငါတို့တို့သွားပါမယ်အဲ့တော့အားလုံးတို့တော့ကတော့ဘုရားရှိခိုးတော့ဒီကုန်းကကမလေးပွားနေအမျိုးဆုံးစုရိအရှိကြီးတောင်းနေလို့ဆိုတော့ကဘာသစ္စာပွားဘုရားသစ္စာပွားရေရပြဘာသစ္စာပွားဘုရားသစ္စာပွားဘုရားပေါင်းပြီးပွားတာဘုရားသစ္စာပွားဟုတ်ရလားအာယုံမှုမျိုးတွေရောအာဒီကနေ့ကထောပတ်တိတိရောကြာဇန်တွေရောဆွတ်ချက်ကိုခန်းနေလာကမွေးနေလို့ဒါကြာဇန်လို့မယ်တဲ့ဘာဖြစ်လို့လဲကြာကြာဇန်ရအောင်လို့ပါလေကတ္တသစ္စာဘုရားရလာခန္ဓာဗလမာပါပါဘာသစ္စာဘာသစ္စာပဲလေကြာကြာသစ္စာဟမ်ကပြောပါပဲလေကြာကြာဆန္ဒနာတော့ဘုရားနဲ့ဆရာတော်တန်ခါတော်များကသစ္စာတရားဟောတာဘယ်ကလွတ်စေတယ်လို့တို့ကပဲလေကြာကြာဆန္ဒနာကြပါဘုရားမင်းဆက်ဟောတာရံပြက်တော့မှာတာ။ကံပြက်ရတော့မှာ။သဘောတရားကြောင့်မတိုက်ဆိုင်တော့ဘူးကွာ။ဘုရားကဒုက္ခကလွတ်အောင်ဟောမှာဒုက္ခနဲ့ဒုက္ခနဲ့ကြာကြာဆန်းကျင်နာ။ဟမ်။ဘယ်မှာဘဝဘယ်ကံလဲကဒုက္ခရမှမသိလို့ဆန်းကျင်လားမသိလို့ဆန်း။မသိလို့ဆန်းကျင်ပါဘူး။မသိတာကမသိတာ။ဆန်းကျင်တာကမသိတာ။
အဲ့ဒါနဲ့ရှေ့လည်းမစဉ်းစားနဲ့နောက်လည်းမစဉ်းစားနဲ့ဘာသိပညာမှအတွေ့အကြုံမှမရှိတော့တရားရှိသွားပြီးတော့မှအဲ့ဒါသုတောင်းအမျိုးမျိုးနဲ့ဘယ်လိုလားလောက်တာဖြစ်ပါတယ်ဘုရားဆိုတော့ကအဝိဇ္ဇာတဏ္ဏခေါင်းဆောင်လို့ဆိုတော့ကဘာသစ္စာဘွားဘုရားသစ္စာဘွားဘုရားကဘုရားသစ္စာပါလေလို့ဘုရားကလို့တော့ဘုရားဟောကိုတားလို့ကိုပြောကြနာမတော်တော့ဘယ်ငါအရွယ်တိုက်တာလားလို့ပြောတော့ပြောတော့ဘာလို့ပြောဘုရားတို့ပြောတဲ့စကားဘယ်လိုပြောကျေကျေပြောဘယ်လိုပြောတော့ပြောလားပြောခဲ့ကိုပြောစကားနားမလားဒီတော့ယူကြီးမတော့တော့ပြည်လားမတော့တော့ဒီတော့မပေါ့နဲ့ပေါ့ဘယ်လိုမှပြောမရတာလေမင်းကအမေတရားလို့အဖေတရားလို့တော့အဆုံးမှတာမင်းကပြောစကားနားမတော့မိဘလည်းမင်းကအရွယ်တိုက်တာလားလို့မပြောလားပြောလားပြောပါဘူးဘာလို့ကိုပြောစကားဘယ်လိုပြောခဲ့အခုမြတ်စွာဘုရားကသမုဒယသစ္စာကိုပါတယ်လို့တရားပါဘုရားကပါလို့ဘုရားမလားရှိတယ်ရှိတယ်ပါတော်လို့ဘယ်လိုပြောပါခဲ့ဘာသာလို့လားတော့ဘယ်ရွက်တိုက်တာဘုဘုဒ္ဓဟုတ်အောင်မလို့ဒီကျေမိုးရွာလို့မိုးကျုပ်ပြည့်ကျုပ်မဟုတ်ရဘူးဘုအကုန်မိုးကျုပ်ဆက်ကွယ်မလွတ်နိုင်တော့ဘူးမဟုတ်ဘယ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 ်အရွယ်တိုက်တဲ့ခိုင်းကြီးလဲ။ဘယ်လိုသူ့ဘယ်ဘယ်အရွယ်တိုက်နေတာလား။တရားသုံးရသက်သာဟုတ်။ဘယ်ဒုက္ခဘောင်းဆုံး။ဘာ။ရှင်းတော့ဘယ်ပါလာမနဲ့။စဉ်းစား။ဟမ်။ဒုက္ခနဲ့မယုံဒုက္ခလေးနဲ့အလုပ်တွေလုပ်ကြမှာ။ဟမ်။သူစေကြောင့်သမှုရသက်သာတွေပွားလိုက်တော့ကဲ့စင်းရဲကြတဲ့ဒီဘာသက်သာရ။ဘာသက်သာရ။အလုပ်လို့ရလားအကြောင်းကျိုး။အကြောင်းကျိုး။ကျောင်းဒီပိစာအကျိုးဒီမောကအောင်လိုက်တော့ပိစာမောကစည်ရဲ့ကျောင်းတွေလုတ်ခဲ့လို့စည်ရဲ့ကျောင်းတွေစည်ရဲ့ကျောင်းလုတ်တော့ခေါင်းဆောင်ကလူနဲ့လူလို့ဝိညာဉ်နဲ့တာအဲ့ဒါဝိညာဉ်နဲ့တာကဘာနဲ့ပြာဘူလာနဲ့ပြာဘူလာဆိုတာဘာဖြစ်ကြောင်းအရင်ကြီးခန္ဓာဖြစ်ကြောင်းအရင်ကြီးဘူလာဆိုတာဘူလာဆိုတာဘာဖြစ်ကြောင်းအရင်ကြီးနှစ်ပြာဆိုတာကဝိညာဉ်နဲ့တဏ္ဍာဒါကဘာနှစ်ပြာဘာလို့လဲနှစ်ပြာအဝိညာဉ်နဲ့တဏ္ဍာဆိုတာရုပ်ရည်ကိုလင်္ကာသဝါရဲ့ဘယ်နေရာမှာရေးတာဘာဖြစ်လို့လဲကောင်းမှာရေးတာကာလသုံးပါးလုံးနဲ့သက်ဆိုင်လို့ပြောအတိတ်ခန္ဓာရခဲ့တာလည်းဘုနဲ့ဘူးကြောင့်ဝိညာဉ်နဲ့ခန္ဓာပါဘုရားကခန္ဓာရနေတာလည်းဘုနဲ့ဘူးကြောင့်ဝိညာဉ်နဲ့ခန္ဓာပါဒီဘဝမှာအဝိဇ္ဇာနဲ့ခန္ဓာကိုအပိတ္တအရတမအရတပုဏ္ဏမယောဂီတို့ပုံပုံတို့မပယ်တတ်နိုင်တော့ပါဘူးအပိတ္တမပယ်တတ်နိုင်တော့ပါဘူးဆိုရင်အနာဂတ်ဘာပြန်ရမှာအနာဂတ်ဘာပြန်ရမှာဒီမှာအနာဂတ်ဘာပြန်ရမှာလဲဘုနဲ့ဘူးကြောင့်ဒီအဝိဇ္ဇာနဲ့တဏ္ဍာလေးအတိတ်နဲ့လည်းမဆိုင်ဘူးလားဆိုင်ပါတယ်ဗျာဘုဇ္ဇမနဲ့လည်းဆိုင်ပါတယ်ဗျာအနာဂတ်နဲ့လည်းဆိုင်ပါတယ်ဗျာကာလဘယ်နှပါးနဲ့ဆိုင်တာသုံးပါးနဲ့ဆိုင်ပါတယ်ကာလသုံးပါးလုံးနဲ့သက်ဆိုင်တဲ့လင်္ကာသဝိုင်းဘယ်နေရာမှာရေးလဲဆိုင်ပါတယ်ပြီးတော့ဘာရောင်နဲ့ရေးလဲအနီရောင်ပါဘာဖြစ်လို့အနီရောင်နဲ့ရေးတာအနီရောင်ဘာနဲ့ရေးတာအနီရောင်ဘာဖြစ်လို့အနီရောင်နဲ့ရေးအနီရောင်ပါအေးဘုံတို့မင်းငယ်တို့ကအကြောင်းပညာရေးမှာဆိုလို့ရှိရင်ဒါအမှန်အမှန်သိတော့ကောင်းမြတ်သောတာမတ်ချက်ကိုရေးတဲ့အခါမှာဘာရောင်နဲ့ရေးလဲ။အဲ့ဒီအနေအားဖြင့်လူတိုင်းကျောင်းသားတွေကံဝင်ရလား။မရပါဘူး။ဆရာဆရာမတွေတာဝန်ရှိတဲ့ပုဂ္ဂိုလ်တွေပဲအနေအားဖြင့်ကံဝင်ရတယ်နော်။မရပါဘူး။အဲ့တော့ဒီကမြင်းသားတာမျိုးလုံးအမှန်အမှန်ချက်ပေးတာမျိုးသိတော့ကောင်းမြတ်သောတာမတ်ချက်ပေးတာမျိုးအားလုံးကဘာရောင်နဲ့ပေးတာ။မရပါဘူး။ဘုံဘုံငယ်ငယ်တော့ကျောင်းသားတွေအနေအားကံဝင်မရှိဘူး။ဟုတ်လားနော်။အဲ့ဒါကြောင့်မလို့အရေးကြီးတဲ့ကဏ္ဍမှာအလုံးလုံးမြင်ရတဲ့ဆရာဆရာမတွေပါလေဒီအနေအားကဒီတိုင်းပဲတဲ့ဘဝတန္တရာကိုကျင့်နေတဲ့နေရာမှာလည်းပဲအနမတ္တောယံဘိကဝေတန္တရာပုပ္ပါဂတိနာပညာယတိအဝိဇ္ဇာနိဝရဏနန္တနာသံယောဇနနတ္တန္တဝိတံတန္တရိတံအနမတ္တကသာယောတန္တဝါရီတန္တရာကျင့်နေရတဲ့လက်တဲ့အရင်းကံကိုငါတိကျကြည့်လိုက်တော့
ငါဘုရားသတ်မြင်နေတဲ့ဉာဏ်နဲ့မြင်လိုက်ရတာတော့ကွာတဲ့ဘုသူနဲ့ပြပါလေဘဝိဇ္ဇာနဲ့တဏ္ဍာရီဘဝသံသရာခြင်းလည်းခြင်းအပြာနာလာအရင်းနဲ့လာဒါကြောင့်ဘာနဲ့ပြတဲ့ဘုသူနဲ့ပြပါလေဘုလားနဲ့ပြကြောင်းသံသရာမှာသစ္စာဘယ်နှပါးနဲ့လဲရပြောပါသစ္စာနဲ့ပါသစ္စာဘုရားရှိမတကုံကုံကမလေးဝါနဲ့လွတ်တဲ့လုပ်ငန်းတွေမှန်သမျှတွေးကြည့်လိုက်စမ်းသစ္စာသိပြီးလုပ်တာလားမသိလို့လုပ်တာလားမသိလို့လုပ်တာပါဘုရားမသိတာကဝိညာဉ်သိလို့တာကဝိညာဉ်မသိတာကဝိညာဉ်သိလို့တာကဝိညာဉ်အဝိညာဉ်သိစရာဝိညာဉ်အကျိုးတရားလားအကြောင်းတရားလားဘုရားသံဃာကမှာဆင်းရဲကြောင်းလားဆင်းရဲပါဘုရားဒါသစ္စာပါလေဘုရားအဲ့ဒီယောဂီတို့ကုသိုလ်ပဲလုပ်လို့အကုသိုလ်ပဲလုပ်လို့သူနာပဲလုပ်လို့ကြိုက်တာလေလို့သစ္စာမတိပဲလုပ်တဲ့အလုပ်မှန်သမျှခန္ဓာအကြောင်းမတိပဲလုပ်တဲ့အလုပ်မှန်သမျှချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲကြောင်းပါဗျာအာသစ္စာဘုရားသစ္စာပါဗျာဘာမတိပဲလုပ်ခဲ့တာသစ္စာမတိပဲလုပ်ခဲ့တာသစ္စာဆိုတာပမာရှိတာခန္ဓာမှာရှိတာအဲ့ဒါခန္ဓာအကြောင်းမတိဘူးပြောခန္ဓာအဲ့ဒါဒီခန္ဓာအကြောင်းမသိနဲ့လေ။ဘောပဲဘောပဲခန္ဓာရဲ့ဒုက္ခသစ္စာကြီးရမှာပါလို့မသိတာကမသိပါဘူး။မသိပဲနဲ့ဘဝရအကြောင်းကိုပြုလုပ်ခဲ့တာကမသိပါဘူး။ဘယ်သာလား။အဲ့တော့မသိပဲလုပ်တဲ့အလုပ်မှန်သမျှမသိပဲလုပ်တဲ့အလုပ်မှန်သမျှချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲပါဘူး။ဘာသစ္စာပါလဲ။မသိပါဘူး။အဲ့တော့ဆင်းရဲကြောင်းသမုဒယသစ္စာကြီးကိုလုပ်ခဲ့တာယောဂုတ္တဘုရားတို့ပေါ့။အဲ့တုန်းကတစ်ချိန်တည်းလုပ်ခဲ့တယ်လားအချိန်ချင်းလုပ်ခဲ့တာအချိန်ချင်းပါဗျာဒါကအချိန်ချင်းအမှန်မှန်အတတ်မလို့ပါတယ်လို့အလောကြီးပါအချိန်ချင်းအမှန်မှန်အတတ်မလို့ပါတယ်လို့အလောကြီးလုပ်ခဲ့တယ်များအကျိုးလားအကြောင်းလားဘယ်တော့မှလုပ်ခဲ့တာအချိန်ချင်းပါဗျာဒါကြောင့်ပါလို့အချိန်ချင်းပါဗျာပြန်ပြပါမလို့အချိန်ချင်းပါဗျာဘယ်သူတွေကောင်းဆောင်နေလို့ခဲ့တာအဝိဇ္ဇာကောင်းကောင်းကိုသင်္ခါရလည်းမလုပ်ဘူးလားမလုပ်ပါဘူးခင်ဗျလုပ်တဲ့အလုပ်မှန်သမျှမတိမဲ့လုပ်တဲ့အလုပ်မှန်သမျှဘာသစ္စာပွားခဲ့တာဘုရားသစ္စာပွားခဲ့တာဘယ်တော့မှပွားခဲ့တာသိတယ်ဘုရားလုပ်သမျှဒီအကျိုးတရားလားအကြောင်းတရားလားဘုရားဘုရားအချိန်နဲ့လုပ်ခဲ့တာလားအချိန်ချင်းလားအချိန်ချင်းပါဘုရားစီဝါရေးလုပ်တာလည်းအချိန်ချင်းတာယသမီးစီဝါရေးကလည်းအချိန်ချင်းနိုင်ငံရေးလူမှုရေးကလည်းအချိန်ချင်းအားတရားနဲ့ဒါနသီလဘာဝနာတွေကလည်းအာတိုင်းဘာသာရေးလုပ်တာလည်းအချိန်ချင်းလုပ်တာပဲအမျိုးသားရေးလုပ်တာလည်းအချိန်ချင်းပဲအာစူပါရေးလုပ်တာလည်းအချိန်ချင်းပဲဟုတ်လားနိုင်ငံရေးလုပ်တာလည်းအချိန်ချင်းပဲအချိန်ချင်းအမှန်မှန်အတတ်အယုံကုသိုလ်တွေလည်းအချိန်ချင်းလုပ်ခဲ့ကြတယ်အကုသိုလ်တွေလည်းအချိန်ချင်းလုပ်ခဲ့ကြတယ်ဘိဇံသမထပွားချောင်းဆိုတဲ့သမထမေတ္တာပို့ခြင်းပရိစ္ဆေခြင်းဘုံတော်ပွားခြင်းဆိုတဲ့လုပ်ငန်းတွေကိုလည်းအချိန်ချင်းလုပ်ခဲ့ကြတယ်အဲ့တော့အချိန်ချင်းအမှန်မှန်အတတ်မလို့ပါတယ်လို့ဟုတ်လားကြည့်ပါပါလေတော့ဘယ်တော့မှလုပ်ခဲ့တာတော့လက်ထောက်ပါဘုရားမြတ်အကျိုးလားအကြောင်းလားဘာအလောအတိတ်ကြောင့်ဘာအတိတ်ကြောင့်လာလုပ်ခဲ့တာဘယ်သူကောင်းကောင်းလုပ်ခဲ့တာအဲ့အဝိဇ္ဇာကောင်းကောင်းမလုပ်တဲ့အလုပ်မှန်သမျှသစ္စာမတိပဲလုပ်တဲ့အလုပ်မှန်သမျှချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲကြောင်းပါဘုရားဘာသစ္စာဘုရားသစ္စာဟောဆင်းရဲကြောင်းအတိတ်ကြောင့်တလောကိုကောင်းကောင်းမသွားလုပ်ခဲ့လို့ kait ဒီတဲ့ရမြင်တာခန္ဓာမလားပါပါပါဘုရားသံဃာ့ဘုရားဘယ်ကွယ်ဘယ်ကွယ်ဘယ်ကွယ်ရတာအကြောင်းလားအကျိုးလားအကျိုးပါဘုရားသိမ္မာလားပြစ္ဆုတ်ပါမလားခန္ဓာကျိုးလားဆင်းရဲကျိုးလားဆင်းရဲကျိုးပါဘုရားအချိန်ကြီးရလားအချိန်ကြီးလားအချိန်ကြီးပါဘုရားဒီမိစ္ဆာကလည်းတည့်ရတဲ့ပုဂ္ဂိုလ်နဲ့ချိန်တော့အချိန်ကြီးပါဘုရားမိစ္ဆာကလည်းတနေ့တနေ့မှာဘယ်လိုချိန်တော့မိစ္ဆာကအချိန်ကြီးပါဘုရားဒီကနေ့ရလားဒါကြောင့်မျိုးတို့သေပေါ့ချင်လာရင်လည်းနေဆက်ခံရရေတောက်ချင်လာရင်လည်းနေဆက်ခံရဘိုက်စားလာရင်လည်းနေဆက်ခံရပြပတဲ့ပြည်သွားလို့ဆွညင်လာရင်လည်းနေဆက်ခံရအိတ်ချင်လာရင်လည်းနေဆက်ခံရငနာနာဒုံနာချင်နာခက်တာခက်တာပူတာခေတာလွတ်တန်ချင်တာတောက်တာတင်တာဘယ်ဓမ္မလေးပေါ်လာပေါ်လာရုပ်တို့ဘာလို့ခံနေရဟုတ်တစ်ချိန်တည်းလားအချိန်ချင်းလားပြေရလာနေတိုင်းလားပြေရပါဘုရားဘုန်းကြီးပြောလို့လက်ခံရတာလားခန္ဓာအရှိကိုလက်ခံခန္ဓာအရှိကိုလက်ခံဘုန်းကြီးပြောတာမယုံနဲ့ဘုန်းဘုန်းပြောတာယုံဖို့မယုံနဲ့
ဘုသူပြောလာရောခန္ဓာပြောလာရောတော့ကတော့တို့ယောဂုခန္ဓာကိုနေ့တိုင်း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 နဲ့ဘာလို့ခံနေရလဲခန္ဓာပြောလာရောတနစ်ဆက်တာကလည်းပတ်ဝန်းကျင်ကနစ်ဆက်လာလားခန္ဓာတည်းကပဲနစ်ဆက်လာခန္ဓာတည်းကနစ်ဆက်လာဒါပေမဲ့နေ့တိုင်းနေ့တိုင်းခန္ဓာကြီးဘာလို့ခံနေရလဲခန္ဓာပြောလာရောခန္ဓာကလည်းချမ်းသာလားဆင်းရဲလားဆင်းရဲပါဘုရားဆင်းရဲတာကဒုက္ခနာရီနာပါသစ္စာဒုက္ခသစ္စာဘာဖြစ်လို့ဒီခန္ဓာကိုဒုက္ခသစ္စာလို့ပြောတာလဲသိစေရပါဘုရားရရောသိစေရပါဘုရားဉာဏ်ပြောပါဦးသိစေရပါဘုရားဘယ်လိုလဲသိစေခံနေရလဲခန္ဓာပါဘုရားဟုတ်ရလားမှန်ပါဘုရားသိကြရဲ့လားသိပါဘူးမှန်ရဲ့လားမှန်ပါဘူးမှန်ပါလေလို့ဘုရားသတ်တယ်ပြခန္ဓာပါဘုရားဟုတ်သိစေခန္ဓာတရားလားနေတိုင်းလားသိစေပါဘုရားအချိန်ချင်းလားအချိန်ချင်းပါအချင်းချင်းအမှန်မှန်တတ်တတ်မောအချင်းချင်းမှန်မှန်တတ်တတ်မောတောပါနားလက်ခန္ဓာအကြောင်းလားအကျိုးလားတောပါခင်ဗျာတိတ်မလားပစ္စုပ္ပန်လားတောပါခင်ဗျာဘာအလိုလားပစ္စုပ္ပန်တောပါတော်ပြီလေတရားနဲ့နှိစေတခါလဲနှိစေတော်ပြီလေတခါတခါမနှိစေနဲ့လေပြောစမ်းမရပါဘူးတောင်းပါနဲ့စမ်းမရပါဘူးရှင်ရေရနာနဲ့တောင်းပါရာဟုကုန်အာနာပါဝါနဲ့တောင်းမှန်ဘယ်မှာကိုယ်တွေ့ကြောကြမှုနဲ့တောင်းမှန်ဘုနစ်ဆက်တာကြီးကိုဘာနဲ့တောင်းမှန်လို့ရလဲစေဝါနဲ့လည်းတောင်းမှန်လို့မရရာဟုကုန်နဲ့တောင်းမှန်လို့မရရာဟုအာနာနဲ့လည်းတောင်းမှန်လို့မရစီးတဲ့ဥစ္စာနဲ့တောင်းမှန်လို့မရဓမ္မကုန်လေးကြောကြခြင်းနဲ့လည်းတောင်းမှန်လို့မရဘယ်ဟာနဲ့မှတောင်းမှန်လို့မရခန္ဓာကြီးကနေ့တိုင်းပါလို့နေတဲ့သစ္စာကလားနေတိုင်းလားနေတိုင်းပါဘုရားနေတဲ့ဒီကျင်းလားအချိန်ချင်းလားအချိန်ချင်းပါဘုရားဒါလို့အဲ့လောက်အချိန်ချင်းသစ္စာခံနေရတာလေအချိန်ချင်းဒုက္ခသစ္စာကြီးရနေတာလေအချိန်ချင်းဆင်းရဲချိုးကြီးရနေတာလေဆိုတာကိုသိသိကြကြစတန်တက်ပြလိုက်တော့အေးတို့ပြုလုပ်ကြတော့ငါအကြောင်းတရားပြုလုပ်ကြတော့ငါဒီကျင်းနဲ့လုပ်ကြတာလားအချိန်ချင်းလားအချိန်ချင်းပါဘုရားဆင်းရဲချောင်းနေအချိန်ချင်းလုပ်ကြလို့ဆင်းရဲချိုးကြီးသမေတိတတိတံပါတံတူသောအကျိုးပေးလာရှင်းလားဆေးရဲချောင်းနဲ့ခြင်းခြင်းလုပ်ခဲ့လို့ဆေးရဲချိုးနဲ့ခြင်းခြင်းရအတိတ်ချောင်းတလွာချောင်းသစ္ဆုံးမှာကျိုးပေါ်လာဒါကမြန်မာလိုအရသုတ္တကနဲ့ပြောရင်ဆေးရဲချောင်းနဲ့အကျိန်ခြင်းလုပ်ခဲ့လို့ဆေးရဲချိုးနဲ့ခြင်းခြင်းရနေတာစာလို့တော့နော်အတိတ်အကျောင်းတလွာချောင်းသစ္ဆုံးမှာဟုတ်လားအရသုတ္တကနဲ့ပြောရင်စေယကြောင့်ဒီအချိန်ချင်းအပ္ပမံအတ္တလောကံလို့စေယကြောင့်ဒီအချိန်ချင်းအပ္ပမံအတ္တရနေတာရှင်းလားရှင်းပါတယ်အဲ့ဒါကိုနေစဉ်များသူကလည်းနေဆက်တာဒါလည်းရုပ်တွေဆိုတတိမမှုဘူးမမြင်ဘူးလေကုရမမြင်တာခန္ဓာတော့ပဲမြင်လိမ့်မလို့ဗျာဟမ်အဲ့ဒါတတိမမှုတော့ခန္ဓာကလည်းခေါင်းကလည်းဗိုက်ကလည်းနောက်ကျော်တဲ့လက်ခြေောက်ခြင်းလက်ခြေောက်နားလက်ဟိုးအမျိုးမျိုးနေစနေပြဘာလို့ပြအဲ့ဒါကိုရောက်တယ်လို့ခွန်ကြီးတို့ကအောင်းနေဆက်ပြန်တယ်အောင်းနေဆက်ပြန်တယ်ဟိုကနေဆက်ကြပါလားလို့များရောက်တယ်ခွန်ကြီးတို့အမှန်တိုင်းသိကြရလားသိကြပါဘူးမသိတာလားမသိပါဘူးမသိပါဘူးမသိဘဲနဲ့ဒီခန္ဓာကြီးနဲ့ပြောလိုက်ပါလိုက်မောလိုက်ကြောင်းလိုက်ရှာလိုက်ပြုလိုက်ယုံလိုက်ကံလိုက်ဟဲ့မူလိုက်ဤလိုက်ပြုံးလိုက်မဲ့လိုက်လောကဇက်ကုံတော့ပေါ်မှာအယူတစ်ပိုင်းယူဝင်ပမာစသည်အပြင်ဘိုးပါလာလာပြောနေတယ်ပြောလာတခြားလားတဏှာလားတဏှာပါဗျာတဏှာပြီးတော့ငါတို့နေရဤကဘာတဏှာအုပ်ဆုံးသည်တဏှာစေရမတေတာပွေရှာဆက်ရသည်ယာတိဥစ္စာချစ်သူပါဆွံ့ခွာသာရမည်တကယ်အရေးတကယ်မေးဘယ်လို့ဘယ်နာမကလေးဆလာကြလိုက်တာဒီခန္ဓာကိုယ်ချမ်းပြီးတော့ပုံစံအမျိုးမျိုးနဲ့ရှားပူစားတော့ယုံခံနေကြတာမဟုတ်လားဟုတ်ပါဘူးနေ့ကွက်ကနေဘယ်ကွက်ကူဘုရားကူတာဟဲ့နေ့ကွက်ကနေဘယ်ကွက်ကူဘုရားကူတာနေ့ကွက်ကခန္ဓာမပါဘာသစ္စာဘာသစ္စာနေ့တိုင်းမလုပ်ခံနေရနေဆက်တာနဲ့ဒီခန္ဓာကြီးကျမ်းပြီးတော့မှရောင်းရဝဲကြပြောကြဆိုကြသွားကြလာကြလှုပ်ရှားကြယုံခံကြအဲ့တော့ဈေးတဲ့သွားသွားတရားယူတာကဘယ်လိုသွားသွားဒီခန္ဓာအိမ်ထားရလို့ရလဲမရပါဘူးဗျာဘယ်သွားမှဘာကပါလဲ
ဘယ်တော့ကဘာလဲသွားတာရောက်တဲ့နေရာဘယ်နေရာရောက်ရောက်သူကလည်းဘာလုပ်ကြလဲဘုရားဘောရောင်းရွယ်ဝင်နေလဲကောင်းကြိုက်လိုက်ဘိုက်တန်လိုက်နေဘာလုပ်ကြလဲနိုင်မဲ့တည်ကြလားမတည်ပါဘူးရောင်းရွယ်ဝင်နေကောတည်ကြလားမတည်ပါဘူးမနှိမ့်ဆက်လို့မတည်လားနှိမ့်ဆက်ရဲ့နဲ့မတည်ရလားနှိမ့်ဆက်ရဲ့နဲ့မတည်ပါဘူးနှိမ့်ဆက်တာမှာကောကောလားတင်းတင်းရှားရှားလားအဝေးရနေဆက်တယ်လားအနိကနေဆက်တယ်လားအနိကနေဆက်ပါဘုရားဘလောင်နီဘလောင်နီတော့ဘာပြောလဲဟမ်ကတ်နေတာဘာလဲတော့အကတ်နေတာလို့နေဆက်တယ်လို့အမှန်တမ်းမြင်လားမမြင်ပါဘူးဗျာလောကကြီးကမမြင်တာဟောပါပြောတယ်မမြင်တာပါပြောဟုတ်တယ်အကန်းမမြင်တာပါပြောလို့အဝေးမမြင်တာလားအနိကမမြင်တာလားအနိကမမြင်တာဆိုတော့ပါလို့ကျောင်းတော်ကအနိကကံမယ်သူတို့လက်ကမြန်မာစကားတွေလည်းတွင်တာအနိကကံအဲ့လိုပညာရှင်တွေနဲ့အလုပ်လုပ်ရတာလည်းစိတ်ချမ်းသာတယ်ပေါ့အနိကကံပါအနိကကံပါကန်းလေပါကန်းလေအဲ့ဒါကသူတို့ကများပြောသေးတယ်ငါလောကမှာပါမှန်းဘာသာကကျွန်တော်ဇမ်းမာပါလေတကယ်ရလဲအောင်မယ်ငါလောကဒီပါအောင်မယ်ဘာမှမပါဘူးလို့ကျွန်တော်ဇမ်းမာကဲလာကဲဒီဘုန်းကြီးတွေလည်းပဲတိတန်တာတွေလည်းပဲအများကြီးကပြိုင်လာတော့ဝေယဝဇ္ဇာလာရှောက်တော့ဟိုတရားဟောဒီတရားတဏ္ဍာရောတကမာလို့လက်တာဟောနေတာကုခန္ဓာကလက်ဆက်တော့လက်ဆက်တာမှမသိဒီဘုန်းကြီးလည်းပါကြီးတော့ဘာသာကျေမအာမနာကဲမမအာနာကြံလို့ဒီဘုန်းကြီးနဲ့သူများကတရားဟောနေတာအခုဘုန်းကြီးတရားဟောနေတယ်လက်ပြကြောင့်မဟုတ်နေတယ်ဘာလဲအခက်ခဲရှိတယ်ဟုတ်တယ်လက်ကဘာကလို့ခံနေရအဲ့ဒါကိုနှိမ့်ဆက်တယ်လို့ငါလက်ကြောင့်ကလည်းငါလက်ကြောင့်ကလည်းငါလည်းငါလည်းဒီဘုန်းကြီးလည်းပါပြစ်တာကန်းနေတာဒီဘုန်းကြီးလည်းပါပြစ်တာတော့ကန်းနေတာပဲဘာကန်းတော့ဟုတ်ကဲ့ဟုတ်လားအေးတရားမလို့အားလုံးတို့ကတော့မှတ်သားပါအဲ့တော့အလုံးလုံးလေးနဲ့လေဒီကန်ကအော်သူတော်ကောင်းတို့လည်းလုံနေတာဒီကန်တရားဟောနေရတာဟောမနေ့တည်းချင်းအတ္တကခဏနဲ့ဆွမ်းနမရဏတည်းချင်းပြီးတော့တောင်းတကုံမတည်းချင်းစသည်အပြည့်နေ့တည်းနဲ့အညာကလက်ပြတောင်းပါကနေအဝါဆိုသင်္ကန်းကနေတည်းအောင်ပွဲဆိုတော့နောက်တစ်နေ့ညနေစေဘုရားစာလုပ်မှာကောင်းကောင်းအလုံးလုံးလို့ရပါပြီဟုတ်လားနော်အရင်တည်းကတော့ကိုယ်ကွာနဲ့လို့လိုရတာပေါ့လေနော်ဟဲ့မနက်ပြန်ကြတော့အရှင်းလက်လက်လို့နော်အဲ့တော့ဒုက္ခလုံးပြတော့ပါမယ်အဲ့တော့နေတဲ့နေ့ညလည်းဒီခန္ဓာကြီးကိုကြည့်ရသွားရင်လာရင်လည်းရှာရင်ဝင်ရုံရင်ခံနေတိုင်းရှာပွေရုံကန်လှုပ်ရှားနေတာမှတ်တယ်များဘယ်အခွက်တည်းမှာကြည့်ပါကြည့်ပါဘယ်အခွက်တည်းမှာလဲနေတိုင်းရှာပွေလှုပ်ရှားရုံကန်နေတာဘယ်အခွက်တည်းမှာလဲအကုန်ကအကျိုးတရားလားအကြောင်းတရားလားအနေနဲ့ရှာပွေရှာပွေယုံတတ်တဲ့တရားလားနေ့တိုင်းလားနေ့တိုင်းရှာပွေယုံတတ်တာမလို့ပါလေတော့လောပါနေ့တိုင်းနေ့တိုင်းအချင်းချင်းအမှန်မှတတ်တာရှာပွေယုံတတ်စူတောင်းဆောင်ရက်နေတာမလို့ပါလေတော့လောပါအိုးလို့သူလို့တဲ့တမန်လည်းကုသိုလ်တွေလည်းပါလားပဲအကုသိုလ်တွေလည်းပါလားပဲအာဇာတ်သမထားတွေလည်းပါလားပဲကုသိုလ်ရောအကုသိုလ်ရောသမထတွေရောအိုးလုံလိုက်တဲ့အလုပ်တွေကခါတဲ့ဆက်ဆက်ကိုခြင်းခြင်းကိုလဲလို့နော်ကိုဆောက်ထားတဲ့အိမ်တော့ကိုမနေရဘူးကိုယ်စားရတဲ့အကြောင်းတော့ပုံနေရဘူးဟုတ်လားဘုံလို့ဆိုတဲ့အကြောင်းဆိုပြီးဆယ်ရက်ပြောင်းခါမနေဘူးကြာငူရံတော်လဲစောက်တာတာစောက်တာစောက်တာပဲဆယ်ရက်ပြောင်းမနေဘူးလေဟမ်အန်တာနက်မန္တလေးလက်ဒီတိုင်းနဲ့ပုံမှန်လက်ဒီတိုင်းနဲ့ဒါကြောင့်ဘာပုံကြီးကပုံကြီးပြောတယ်မင်းအကြောင်းစောက်တာလဲတဲ့မင်းအကြောင်းထိုင်ဘုံမဟုတ်ပါဘူးအကြောင်းထိုင်ဘုံဆိုတာငါမအစ်စ်ပေါ့ဟုတ်ပါတယ်ဘာလို့ဟေးဘာဟုတ်တယ်ငါကဘယ်မှာဘာထိုင်နေတာကာကျောင်းထဲမှာပဲထိုင်ရတယ်ငါကကျောင်းထိုင်ဘုံကြီးမစစ်တဲ့မင်းကကျောင်းထိုင်ဘုံကြီးမင်းကကျောင်းရှာဘုံကြီးလေမင်းကရှာဘုရားထိုင်လက်နိုင်ရဘူးလေမင်းလိုဘုံကံကငါမကြည့်ချင်ပါဘူးမောင်ရကောင်းကောင်းလည်းမနေရကောင်းကောင်းလည်းမစားရကောင်းကောင်းလည်းမအိရမင်းမဘဝလည်းဘာကြည့်ရတာဘာကမောနေတာလဲအဲ့ဒါဘာဘောင်းကနေဘုံကြီးကိုလေးတယ်အဲဘယ်တော့ဘယ်သွားမှာလို့ဘယ်တော့လာလဲမေးဘယ်တော့မေးဘူးတွေ့တယ်လူတွေပြန်ပဲသွားမှာလေ
မဘယ်တော့ပြန်လာလည်းမမေးဘူးတော့ဘယ်တော့ပြတ်ဖို့မှမသိတာလေဘယ်တော့အားလုံးမမေးတာအေးအဲ့တော့အားလုံးတော့အဲ့တော့ယောဂီလူကြီးတွေဘွားကဒါနေ့တိုင်းယုံတန်လှူရှာသွားလာကြတာပိစက်မောပတ်ကြရဘယ်ကွက်ယုံတန်လည်းဒီမှာကုသိုလ်အကုသိုလ်သမထတွေပါဘူးလားပါပါဒီလိုနဲ့အကျိုးတရားရလားအကြောင်းတရားရလားပါပါအကြောင်းတရားဆိုတော့ဆောင်ရနေတဲ့အချိန်မှာအော်ဒါလောဘပဲဒါဒေါသပဲဒါအာဟုတုပဲဒါပြည့်ပြည့်ပဲဒါနှိမ့်ဆက်နေတာပဲလို့များလှူရှာရင်ရုံးကန်ရင်ရောင်းရဝဲနေအမှန်တိုင်းသိလိုက်ရတာမသိတာကမသိတာကအကောင်းကြီးတစ်သိန်းလောက်များတော့ပြောနေတာကအဲ့ဒီအလုပ်ကိုမလုပ်ရမှန်းဆွဲလိုက်နေတာကအဲ့ဒီအားသိပြီးစွဲအလုပ်ထမပဲအချိန်တွေကုန်သွားတာကဒါပါပါတဏ္ဏကိုယ်ကလည်းချင်းနေကုန်နေအဲ့ဒါဘာသစ္စာပွားဘာသစ္စာပွားဘာသစ္စာပွားဘုရားသစ္စာပွားဉာဏ်ရဲ့ကုသိုလ်ကောင်းမှုတွေတို့ပြန်လာတဲ့အာသူ့လိုက်တိုင်းတိုင်းတာကကုသိုလ်ပဲသစ္စာမြေတဲ့အဝိဇ္ဇာနဲ့ဘောမလိုချင်တဲ့တဏှာအဝိဇ္ဇာကမောဟတဏှာကလောဘမောဟနဲ့လောဘကကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာအဲ့ကုသိုလ်ကိုပြီးတော့ပါနေဖြစ်အကုသိုလ်ပါဗျာကုသိုလ်လည်းပါရောအကုသိုလ်ပါဒါပေမဲ့သုဒ္ဓတဏှာကတော့အာယံကမကံကုန်ပြဘုံဘွားကိုဆူတောင်းနေတာကအာဟုတ်ဘောသွားပြီကုသိုလ်ရဲ့ပါရောအာဟုတ်ဘောဘောပါရဲ့လားဘာမသိလို့ပြောတာဘာကြောင့်မလို့သစ္စာမသိတဲ့အချို့ချို့တော့ပါပုဂ္ဂိုလ်ရဲ့တဏ္ဍာနဲ့ကုသိုလ်ကိုအကြောင်းပြုပြီးတော့အာဟုတ်တွေဖြစ်တယ်တဲ့ဘာမသိလို့ပါလဲအဲ့တော့ကုသိုလ်နဲ့အာဟုတ်ရောလုံးမနဲ့ရောကြွေအဲ့ဒီအလောက်ကချမ်းသာကြောင်းလားဆင်းရဲကြောင်းလားဘာသစ္စာလဲ ဆင်းရဲကြောင့်လုံးမတော့အနာကဘာသစ္စာပြန်ရ လောဘကလည်းဆင်းရဲကြောင့်လည်းဒိဋ္ဌိကအချိန်ချင်းကအချိန်ချင်းမှမှအတတ်တော့ပါတယ်တော့အတိတ်မှာလွတ်လာတာပစ္စုပ္ပန်မှာလောဘကအကျိုးလားအကြောင်းလားဆင်းရဲကြောင့်လားဆင်းရဲကြောင့်လားဘာသစ္စာလဲပစ္စုပ္ပန်အကြောင်းတလွာလို့အနာကအကျိုးတလွာမရဘူးမှလားရမှာနာကအကျိုးတလွာဘာသစ္စာရှင်ဝရှင်နာအဲ့တော့အတိတ်အကြောင်းတလွာကြောင့်ပစ္စုပန်အကျိုးတလွာပစ္စုပန်အကြောင်းတလွာကြောင့်အနာဂတ်အကျိုးတလွာတန်တရာမှာအလွာဘယ်လိုနဲ့လဲရတယ်ဘယ်နှခုလဲဒေဝန်လွာကဘယ်လိုနဲ့ဘယ်လိုကြောင့်လဲရတာလဲလဲရတဲ့နေရာမှာလဲချမ်းသာနဲ့လဲရတာဆင်းရဲကြောင့်ဆင်းရဲကြောင့်လားဆင်းရဲကြောင့်ပါအကြောင်းမလို့အရင်ပြစ်ရှာလိုက်တော့ဘယ်လိုနဲ့ဘယ်လိုကြောင့်လဲဘုရားဘုရားနဲ့ပြားကြောင့်သစ္စာနဲ့သစ္စာကကြောင်လေးခုအလွာဟောအဲ့ဒါလေးခုအလွာကိုအမြင့်ထုတ်လိုက်တော့အကြောင်းနဲ့အကျိုးအကြောင်းနဲ့အကျိုးအကြောင်းဒီပိဿအကျိုးဒီမောဟအကြောင်းဒီပိဿအကျိုးဒီမောဟပေါင်းလိုက်တော့ပိဿမောဟအဲ့ဒါဒီအကြောင်းတရားကိုကြည့်လိုက်တော့အရင်မြစ်ကဘုနာလူလုံးပိဿနေတာအဝိဇ္ဇာယောက်ျားမင်းမပုဂ္ဂိုလ်တ ত্ত্ব ဝါလားဓမ္မတဏ္ဍာကအဝိဇ္ဇာကမိမိလားဘုရားဘုရားလားဘုရားဘုရားမိမိလားဘုရားဘုရားဘုရားတရားလားဘုရားဘုကုမမလားဘုရားဘုရားဒါနဲ့ဘယ်လိုပါလဲဘုရားတဏှာလဲပုဂ္ဂိုလ်တရားလားဓမ္မဓမ္မအဲ့အကျိုးဓမ္မလားအကြောင်းဓမ္မလားဓမ္မရေရပြောအကျိုးဓမ္မလားအကြောင်းဓမ္မလားဓမ္မချမ်းသာကြောင့်ဓမ္မလားဆင်းရဲကြောင့်ဓမ္မလားဆင်းရဲကြောင့်ဓမ္မဒီပါဒီပါချမ်းသာကြောင့်လားဆင်းရဲကြောင့်လားဆင်းရဲကြောင့်ပါဆင်းရဲကြောင့်ဓမ္မကြောင့်ဘာပေါ်လာလဲဆင်းရဲကြောင့်ပါအဲ့ဒါမျိုးရုပ်လိုတွေးကြည့်နေတဲ့များကောင်းမှုဆိုးမှုအာလုံးဆင်းရဲချမ်းသာတဘာဝတွေးကြည့်နေကြလူတိုင်းမီကောင်းဆုံးနဲ့လမ်းအစုံပဲလို့တလဲစီနဲ့အမြင်နေလောကရာကျုံမပြုံကြတဲ့ဘာမတုံသမ်းတဲ့စိတ်ခိုင်စေတဲ့ဘုဒ္ဓနာလောကဓမ္မေစေတံယတနာကပတိအာလောကံဝိရဇံခေမတိတံမင်္ဂလမုဒ္ဓမံမင်္ဂလကမဘုရားဟောတာကသုခရှိရှိစဉ်းစားတဲ့လောကဓာတ်တွေးတည်နေတဲ့ယောက်လိုကောင်းလာပဲပြည့်ပြည့်ဆိုတာပဲပြည့်ပြည့်ချီးမွမ်းခံရတာကဲ့ရဲ့ခံရတာအစီဝါရေရှာတဲ့အစဉ်ပြေတာမပြေတာအရာရာအလုံးလောကဓာတ်တရားရှင်မအကောင်းလောကဓာတ်တွေပါမကောင်းလောကဓာတ်တွေပါဒီကောင်းွေဆိုးွေတွေ့လေတည်းများအလိုလိုဖြစ်တာလားအကြောင်းတရားကြောင့်အကြောင်းတရားကြောင့်အကြောင်းဓမ္မကြောင့်ဘာပေါ်လာလဲဘုရားဘ
အဲ့ဒီယောဂိတော်ကအခုတွေးကြုံခံစားနေရတဲ့ဒုက္ခအမှန်တရားပုဂ္ဂိုလ်တရားတစ်ဦးတည်းကသာဝရဘုရားတရားဗြဟ္မာကဟန်စင်းလို့အခုလို့ဒုက္ခတွေးရတာလားအကြောင်းဓမ္မကြောင့်အကျိုးဓမ္မပေါ်လာအကြောင်းဓမ္မကြောင့်ဒီဓမ္မပေါ်လာအကြောင်းဒီပိစ္ဆာအကျိုးဒီဘုရားပေါင်းလိုက်ကြပိစ္ဆာဘုရားအဲ့ဒါဘုရားရှိခိုးတော်မြတ်ကြီးတဲ့ကအစဉ်လာကတ္တပါအရဟံသလကရဝါယတပြည့်ဘုရားနဲ့တွေ့တဲ့အခါကျရှင်ကြီးကတော့မဒုက္ခမိမိပြုလို့မိမိရတာလားတဲ့။ဟောသူမေးလိုက်တယ်နော်။ပြောပါရစေ။ဒုက္ခမိမိပြုလို့မိမိရတာလား။မိမိနော်။ပြီးတော့မြတ်စွာဘုရားကငါဒီယူမယူဘူး။ဘာဖြစ်လို့မြတ်စွာဘုရားကဒီယူမယူတာလဲဆိုတော့ပြုလို့ဆုံးကလည်းမိမိအခုလောခံရဆံရပြန်တော့လေမိမိအဲ့ဒါမိမိချင်းပြုလုပ်တော့ကလည်းမိမိခံရဆံရတယ်ကလည်းမိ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 ချင်းဆက်နေတဲ့အတွက်ကြောင့်တတတဒိဋ္ဌိပါရိတိတတတဒိဋ္ဌိဘယ်ရကြပါရိတိတတတဒိဋ္ဌိဒါကြောင့်ပြုသူကရောက်တဲ့မှာပုဂ္ဂိုလ်တတ္တဝါကဓမ္မဓမ္မအကြောင်းဓမ္မကြောင့်မှာပေါ်လာဆိုတော့အဲ့ဒါကိုမိမိပြုလို့မိမိရတာလားတွေးကြည့်ပါဦးအကြောင်းဓမ္မကိုလည်းသူမသိဘူးအကျိုးဓမ္မကိုလည်းအကြောင်းကျိုးကိုနားမလဲဓမ္မမှမသိတဲ့အခါကျတော့အကြောင်းကိုလည်းမိမိလို့ယူဆလိုက်တယ်အကျိုးကိုလည်းမိမိလို့ယူဆလိုက်တော့ဓမ္မကပြောက်သွားပြီအဲ့တော့မိမိပြုလို့မိမိရတယ်လို့တွားယူလိုက်တော့ငါးကူကအမှားတာပါငါးကူကအချိုးမကျတာငါးကူကအလုံးမဟုတ်တာငါးကူကမှားတာဆိုတော့မှကိုကိုကိုအပြစ်တင်နေတာမာဒိဋ္ဌိရရကြကိုကိုအပြစ်တင်တာမာဒိဋ္ဌိဟာကိုကိုဓာန်ပြီးတဲ့နေနဲ့ထုလို့ထုထောင်းလို့ထောင်းအစာငါခံလို့ခံဟမ်မစားနဲ့မတော့နဲ့ကလေးလေးတဝေးဝေးနဲ့ဥဆွေးသောကလေးဖွဲ့ပြီးလို့တောင်းကျွမ်းမာဒိဋ္ဌိရတာတော့ဆက်တဲ့ကြယောဂဆိုဖြစ်ငါ့ဟောအမှားလားအာဝါစီတောက်လို့တောက်တရားတော်ကတရားပေါ်မှာခုံချလို့ချင်းတာကြည့်ဘွားခုံချလို့ချင်းကျိုးကိုဆူစွာတေချောင်းချလို့ချင်းကိုကိုကိုအမျိုးမျိုးတေချောင်းချနေအမျိုးမျိုးကိုကိုပြန်လက်ဆက်တာကိုကိုပြန်ခုတ်ချတာကိုကိုမြန်လာနဲ့နိုင်ရက်ကောင်းနဲ့ပြစ်ဆောက်နဲ့လက်သေးနဲ့နိုင်နဲ့ထိုးပြစ်တာစောင်းနဲ့တိုင်နဲ့ကံမြစ်တာလေးကိုကိုကိုနှိမ့်ဆက်နေတာလေစဉ်းစားပါတဲ့တိတတရာတိတိဘာမလို့ဒီသန္တာဒိဋ္ဌိကဝန္ဒမှာပေါ်လာရလို့ပြောလို့ရှိရင်အကြောင်းဓမ္မနဲ့အကျိုးဓမ္မကိုပန်းပန်းနဲ့နဲ့သိလို့လားမသိလို့လားသိလို့ပါဗျာအဲဒါမလို့အကြောင်းအကျိုးကိုနားမလဲရင်ကိုယ်ကိုယ်ကိုပြန်ပြီးအပြစ်တင်တယ်တတဒိဋ္ဌိဖြစ်တယ်နောက်ဆုံးသေချောင်းကြံတယ်ဖြစ်တာဗျာသူများကိုသေချောင်းကြံတယ်လားကိုယ်ကိုယ်ကိုသေချောင်းကြံတယ်လားကိုယ်ကိုယ်သေချောင်းကြံတယ်ရရကျဘုလို့ဘုသူသေချောင်းကြံတာကိုယ်ကိုယ်သေချောင်းကြံတယ်အာဒိဋ္ဌိတာဒိဋ္ဌိပါဘာနဲ့ပါလို့နားမလည်ဘူးတာဒိဋ္ဌိပါဘာအကြောင်းဓမ္မကြောင့်အကျိုးဓမ္မဖြစ်တာအကြောင်းကျိုးပဲဒီလိုများဉာဏ်နဲ့မှပိုက်ပိုက်နဲ့ဆက်ဆက်ချက်ချလိုက်တာနဲ့ကာယကုတ်ကုတ်ကိုအပြစ်တင်တဲ့သတ္တရာဒိဋ္ဌိဆိုလာပါဦးမလားလာပါပါဘာနဲ့ပါကိုဆုံးဖြတ်လိုက်တာလဲအကြောင်းနဲ့အကြောင်းကလည်းချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲပါဘာအဲဆင်းရဲကြောင်းဓမ္မတွေလုတ်ခဲလို့ဆင်းရဲကျိုးဓမ္မတွေရနေတာအကြောင်းကျိုးပေါ်ဉာဏ်ရှင်းတော့တန်တရားဆိုလာကြလုံးမလားလုံးပါပါအကြောင်းကျိုးပေါ်ဉာဏ်ရှင်းတော့ပါတဲ့ဝိသေသာတဲ့အကြောင်းကျိုးပေါ်ဉာဏ်ရှင်းတော့ပါတဲ့ဝိသေသာတဲ့အကြောင်းဓမ္မကြောင့်ဖြစ်လာတဲ့အကျိုးဓမ္မအမှန်တရား၄၀နဲ့များဘာလို့ခံနေရလဲ၄၀ခံနေရချင်းဝန်ခံနေရတယ်၄၀ခံနေရတယ်ကဲရခံနေရတယ်အာယောဂဝရဏသူပြောတဲ့နဲ့၄၀ကိုခံရတယ်အမျိုးမျိုးတော့ဘယ်လိုလောကနဲ့တွေ့ပြီပြေကျွားတဲ့လောကဓမ္မတွေမြတ်အလိုလိုလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာခန္ဓာမှာဖြစ်နေတဲ့မြတ်ပေါ်လို့မြတ်အရာအလုံးကလည်းဘာလို့မလို့ခေါ်လာအဲဘုသူ့ကိုမြတ်နေဆက်လို့ရရဲ့တော်ဘာလို့ဆက်ခံရတဲ့ခန္ဓာရှိကမှသစ္စာဘုရားသစ္စာနေဆက်ပြည့်ပြီးတည်တဲ့ဉာဏ်ကဘုရားသစ္စာအကြောင်းဓမ္မကြောင့်အကျိုးဓမ္မပဲလေအကြောင်းကျိုးပဲလေလို့မြတ်ဉာဏ်နဲ့မှပိုင်ပိုင်နဲ့ဆက်မကျက်ချလိုက်တယ်လေကိုယ်ကိုယ်အဖြစ်တင်တဲ့သတ္တရာဒိဋ္ဌိကိုလာပါအောင်လားဟောဘုဒ္ဓကျောင်းမှာဘဝကျောင်းမှာဆိုတော့တန်ငယ်ရံကိုလာကြလို့ဒီလားလာပါဘူးဒိဋ္ဌိနဲ့ဝိသုဒ္ဓသာပြောရတာဘာသစ္စာသိတာလဲဝိသုဒ္ဓသာပြော
ဲရဲ့ပြောဘာသစ္စာသိတာလဲဘုရားသစ္စာသိတာအမှုရဒိဋ္ဌိမပြောပါအနာကရောက်ကြတယ်ဒုက္ခတွေရတယ်ဘယ်လိုမလားအနာကဒုက္ခတွေရဲ့ချွတ်ရခြင်းရတဲ့ညာကဘုရားသစ္စာသစ္စာတည်းချက်ရေးချက်ပါဒါပဋိစ္စသမုပ္ပါအကြောင်းကျိုးနားမလည်ရင်ဒိဋ္ဌိမပြုတ်ပါဒိဋ္ဌိပြုတ်ခြင်းရဲ့အကြောင်းအကျိုးနားလည်အောင်လုပ်ပါပြီးတော့နားလည်ပြီးရင်လည်းဘာလို့ရမလဲစင်ခြင်းရလောကနဲ့တွေ့တိုင်းတွေ့တိုင်းဩဒါအကြောင်းသမားကြောင့်အကျိုးသမားဖြစ်တာပါလားလို့ညံလေးနဲ့ညံဆုံးရတဲ့ခြားဆိုတရားကဥမမာဥတရားမဟုအမာကျူတဲ့မှတ်တာအိမ်မှာအိမ်ကူးနဲ့ခေါင်းဆောင်ဖြစ်ပြီးတော့မှဟမ်ကနာမညင်သားဖြစ်တယ်နဲ့တမိဖြစ်တယ်လားမိတို့ငါမဖြစ်ဒီလိုရှိတဲ့သားတွေအချင်းဟိုလူဝိပန္နဒီလူပုက္ခလိုက်နဲ့ဩဘဒုရယာမြတ်ခေါင်းဆောင်ဖြစ်ပြီးတော့ပါလေဒိဋ္ဌိဒုက္ခလေရနှခမ်းသားတွေစအောင်ပြန်စမကြဘုရားကောင်းဆောင်လာတော့ဘုရားကဒိဋ္ဌိကကောင်းဆောင်လာအိမ်မှာစူပွက်နေတာပဲဟုတ်ပလားအဲကြတော့အိမ်မှာတသိန်းသိန်းပြရာဝင်နေစိတ်မချမ်းသာရအောင်သိန်းတစ်သောင်းဝင်နေစိတ်မချမ်းသာရအောင်ဘယ်ချမ်းသာမှာတော့ဘုရားလက်ချက်ပြီးအဲဒါတကယ်ချမ်းသာအစုကိုလိုချင်ရဲ့ဒိဋ္ဌိကိုနာနာပြုတ်နိုင်အောင်ခန္ဓာဥစ္စာသုံးပါးနားလည်အောင်ကြိုးစားနဲ့ပွားများအားထုတ်ကြပါစို့လို့တိုက်တွန်းရင်းနိုင်စေသွားလို့တော်ကြအောင်ဆိုဗျာအလုံးကိုဉာဏ်ချင်းစိတ်ချလာခြင်းခရိယာနှလုံးဝင်ကြည်လင်တန်ရှင်းခြင်းဖြင့်ဒီဆုံးညာပြီးမြင်ဒီဘဝဤခန္ဓာနဲ့အရိယာပုပ္ပတုပုပ္ပမြေသူတော်ကားမြေတဏအရိယာအစစ်ကြီးဖြစ်နိုင်